ကျွန်တော်သိချင်တာပေါ့နော်အနီရုခေတုံကရွှေရှင်တကားကိုစပြီးတော့လက်ခံရိုက်ကူးတဲ့ပုံစံလေးတွေတကယ်ရိုက်တဲ့အခါမှာအချိန်တွေဘယ်လိုပေးရတယ်နောက်ပြီးတော့ဇညွန့်တွေဘယ်လိုကြိုရတယ်ဒီလိုမျိုးလေးတွေသိချင်ပါတယ်အဲအန်ဒီအမှတ်တမ်းဝင်ခံရမယ်ဆိုရင်တော့အန်ဒီလက်ထက်တုန်းကကျတော့အန်ဒီတို့ကလေဟိုမင်းသားမင်းသမီးကြီးလည်းမဟုတ်တဲ့ခါကျတော့လေစပိုးရင်းမလားဟုတ်ကဲ့ဆိုတော့သူတို့တော်တော်များများကဟိုဇလန်းလောက်ကိုပဲလာငှားတဲ့အချိန်မှာအချင်းချင်းလေးပြောပြပြီးတော့အကူအထားလိုက်ပါတော့တောသူခန်းဆိုတောသူခန်းများမယ်ပေါ့ဒါမှမဟုတ်လို့ရှိရင်မြို့သူဆိုမြို့သူဂိုင်းစတာဆိုလည်းဂိုင်းစတာပေါ့နော်အဲ့လိုမျိုးလေးတွေဆိုကိုကကိုကကိုမှန်းပြီးတော့အဝတ်စားတွေကိုယူသွားရတယ်။ဟိုတကားမှလည်းအန်ဒီဟိုဇက်ညွှန်းကိုကြိုရဘူးတယ်ဆိုတာအန်ဒီထင်းတဲ့တကားလောက်ပဲရှိမယ်။ဟုတ်ကဲ့။ဘာလို့လဲဆိုအန်ဒီတို့ကြတော့အဲ့လိုခုနပြောလို့စပိုးရင်းဖြစ်နေတဲ့အတွက်သူတို့ကသိပ်မပေးဘူးလေ။ဟိုဟိုစီးမော်ကြမှာပဲ။အဲ့ဒီနေ့အခုရိုက်မဲ့အခန်းကတော့ဟိုအိမ်အိမ်ထဲမှာပဲအဲအိမ်ထဲမှာပဲဆိုလို့ရှိရင်လေတတိဆိုရင်တော့အိမ်ထဲမှာဘလို့ဝက်တယ်ဆိုတော့ကိုသိတယ်လေဆိုတော့ကိုကလို့ဝက်လာပြီးတော့ဆင်းပေါ်ကြမှာဒိုင်ယာလော့ကိုပေးတာအဲဒိုင်ယာလော့ကိုပေးတော့မှဒိုင်ယာလော့ကိုကျင့်ပြီးတော့ကိုက item ကိုကိုကကိုကျင့်ရတာကျင့်ပြီးတော့မှအလုံးရပြီလားကမင်းလည်းရပြီငါလည်းရပြီဆိုတော့မှ तू ရိုက်မယ်ဆိုတော့ဆင်းပေါ်မှာကြမှာ rehearsal လုပ်ရတာအဲ rehearsal ကြတော့မှ तू ကဘလို့ပြောတာလဲကိုကဘလို့ပြောတာလဲကိုဒိုင်ယာလော့တချို့ director တွေကြတော့ဣတီမလွဲပြောမှကြိုက်တဲ့ director ရှိတယ်လို့တချို့ director တွေကြတော့ဟိုကိစ္စမရှိဘူးနည်းနည်းပပလွဲရင်လွဲပါစေပေါ့နော်အဲ့လိုလွဲရင်လွဲပါစေကနည်းနည်းလေးတက်တာတာပေါ့လေဣတိမလွဲကြိုက်တဲ့ဒါရိုက်တာကျတော့သေရောအကုန်လုံးရအဆအဆုံးကျင့်ရတာဆိုတော့အဲ့ဒါအယူကြကျတော့တော်တော်ခက်တယ်ဒါပေမဲ့လုံးရတာပဲလေဒါဒါရိုက်တာခိုင်းတာဆိုတော့မလွန်ဆန်ရဲဘူးအဲ့လိုမျိုးဖြစ်တယ်နောက်အဲ့ဟိုအန်ဒီဇာညွှန်းရဘူးတာဆိုလို့အဲ့ဒါရိုက်တာကြီးမြင့်ပေါ့နော်ပပရိုက်ဘူးတဲ့ကားမှာအဲ့ခုနပြောတဲ့ပြန်လဲစုံသီးကြမယ်ချစ်ရဲ့ဟုတ်ကဲ့အဲ့ဒီကားအမှန်ကအန်ဒီတိတလောက်ကအန်ဒီချုပ်ပြုံးကိုငှားတာချုပ်ပြုံးပေါ့ရုပ်ရှင်မင်းသမီးအဲ့သူ့ကိုငှားတော့သူကပပကိုညင်းနေတဲ့ဦးကြီးမြင့်ကိုပေါ့နော်ခဏခဏဦးကျော်ဟင်းကိုတစ်ဖက်သက်ကြိုက်ကြိုက်ပြီးရိုက်နေရတဲ့ကားတွေများလုံးအကြီးလို့အဲ့ဒီကားကတော့သူလက်မခံတော့ဘူးလို့ပြောတယ်ကြားလိုက်တာပေါ့လေအဲ့ဒါခါကျဦးကြီးမြင့်ကနေပြီးတော့မှအန်တီကိုငှားတာအန်တီကအကယ်ဒမီညင်းချင်းဦးရဲ့အမဟုတ်ကဲ့ကျော်ဟင်းကညင်းချင်းဦးကိုကြိုက်တယ်အန်တီကကျော်ဟင်းကိုကြိုက်တယ်ဒါပေမဲ့ကျော်ဟင်းကကိုယ်ရငယ်တယ်လေအဲ့ထဲမှာဦးကျော်ဟင်းပေါ့လေအဲ့လိုမျိုးဆိုတော့အဲ့မှာဟိုအန်တီချိုပြုတ်မကြိုက်ဘူးဆိုတော့ကိုကဦးကျော်ဟင်းကိုတစ်ဖက်သက်ကြိုက်လိုက်ရတာပေါ့အဲ့လိုမျိုးအဲ့ဒီကားထဲမှာစမ်းရတီးထားတာတွေတော်တော်ကောင်းတယ်ဟိုခန်းစားပြီးတော့လေဦးကျော်ရင်ကိုပောက်ကွဲပြီးတော့ဦးကျော်ရင်ကိုကြိုက်တာ secret တွေအဲ့ဒီ secret တောက်တက်တောင်တက်တော့တောက်တက်သွားတယ်ဘာဖြစ်လို့လဲဆိုတော့ကိုက secret အပြင်မှာမတောက်တက်ဘူးလေကျင့်တာအကျင့်လုံးတော့ပပက secret ဘူးဝယ်ပေးထားပါဆိုဝယ်ပေးထားတယ်ဟာအများအားကျင့်လက်နဲ့ဟိုဘယ်လိုပြော item လက်သွားလက်လာအရေးကြီးတာ哦ဆိုတော့အဲ့လက်သွားလက်လာကိုကျင့်ရင်ကျင့်နေအဲ့ဒီကားပြီးတော့အဲ့ဒီ secret တော့နည်းနည်းဆွဲသွားတယ်တောက်လုံးအကြီးတယ်ဒါပေမဲ့ပြန်ဖြတ်ပါတယ်ဒီလိုမျိုးအဲ့ဒီ secret နဲ့ဆိုတွဲပြီးတော့မှတ်မိကြတယ်အေးမှတ်မိကြတယ်အဲ့အဲ့ဒါကတော့ကျင့်ရတယ်သားရယ်ဘာလို့အဲ့ဒီအပြင်မှာမတောက်တက်တဲ့အဲ့ဒီချုပ်ဖို့ဆိုအရန်လှတာလေဘာလို့ तू ကအဲ့ဒီချွားအပြင်မှာလည်းနည်းနည်းတောက်တက်တဲ့ခံမျိုးကြတော့သူ့လက်ကသွားတယ်ရ तू ကလှပြီးသားလက်သွားလက်လာပေါ့လေအဲ့ဒီတော့ကြတော့အန်ဒီပြောပြရမတာဟာတာအန်ဒီကားကားထဲမှာဘေကားကိုလည်းမသိမမှတ်မိဘူးအဲ့ဒါအန်ဒီကလည်းပြိတက်ဘယ်လိုဝေဖန်မလဲပေါ့ဆိုပြီးတော့ရုံထဲကိုသွားကြည့်တာရုံထဲမှာကြည့်ပြီးတော့ပြိတက်ကလည်းကြည့်ပေါ့လေအဲ့တော့ secret ခန်းတောက်တဲ့ခန်းလည်းရောက်လေရောက်ကောအန်ဒီရဲ့ရှေ့နာနှခုံကျော်လောက်ကအကောင်လေးတစ်ကောင်ထအော်လိုက်တယ်ကောင်လေးတော့လာလူကြီးလားတော့မသိပါဘူးမှောင်းနေတာကိုပါလဲဆိုတော့လေဟိုကကျွန်တော်လည်းတောက်တဲ့အခန်းလည်းပြလိုက်ပြလိုက်ကောဟာမတောက်တက်လဲတောက်မနေပါနဲ့ဗျာအဲ့လိုထအော်လိုက်တာတိလားအဲ့ဒါနဲ့အန်ဒီလေဟာရှက်လိုက်တာတိတယ်ဒါပေမဲ့ကိုယ်တော့မသိဘူးပေါ့ကိုကတော့ခိုးပြီးကြည့်နေတာအော်ငါတော်တော်ညံ့မှသေးလားဆိုတော့တော်တော်သိသွားတယ်အဲ့ဒါမှအောက်ကတယောက်ကခေါ်အော်လိုက်တာတောက်တက်ပါတောက်တက်လဲတောက်မနေစမ်းပါနဲ့ဗျာတဲ့ခင်ဗျားတောက်နိုင်ရလားလဲမလားဟာလက်တွေ့ပဲအဲ့လိုမျိုးအန်ဒီတို့ရုပ်ရှင်ရိုက်ပြီးတဲ့အခါမှာကားတွေကိုဒီလိုမျိုးပရိသတ်တွေနဲ့အတူကြည့်ရတာခုလက်ပြောသလိုပေါ့နော်ကြော်စရာလဲကောင်းတယ်တော်တော်လေးအဲ့လိုမျိုးတော့တော်တော်ကြည့်ပြလားတခါတခါပဲခိုးကြည့်ပြတယ်ဒါပဲဆိုတော့တခါလေးကျတော့ခိုးကြည့်ရတာကိုကိုကမင်းသမီးမဟုတ်ဘူးဆိုပေမဲ့လေကိုမျက်နှာကြီးကအဲ့ဒီမျက်နှာကျတော့စိုးတာဘာဖြစ်လဲဆိုတော့မိကပ်ကရုပ်ရှင်ထဲမှာလည်းအဲ့ဒီမျက်နှာဒီပုံပဲအပြင်မှာလည်းဒီပုံပဲတချို့လူတွေကျတော့မိကပ်လင်းလိုင်းပြောင်းသွားတယ်ပြောချင်တာဟိုတချို့ကမိကပ်အများကြီးလင်းရလို့လားတော့မသိပုံစံပြောင်းသွားနှာခမ်းတွေချဲဆိုးလိုက်တာတို့ထားလိုက်ပါတော့ဟိုအများကြီးလင်းရတဲ့လူမင်းသမီးတွေလည်းရှိမှာအဲ့ဒီတို့ကျတော့နည်းနည်းဘူဆန်တော့ခပ်ပါပါပဲလင်းတော့အန်ဒီပြင်သွားလဲသူတို့မျက်နှာကြီးကဒီမျက်နှာကြီးကမှတ်မိတယ်ဆိုတော့သွားရင်လည်းဖွက်ဖွက်ပြီးတော့လူပိတ်သွားတာမျိုးတွေပဲကြတော့တိတ်မသွားဖြစ်ဘူးအဲ့လိုမျိုးပရိသတ်တွေရင်ထဲမှာအခုရှိနေတဲ့ပန်းပန်လက်ပါဇက်ကောင်လေးကြောင်းလည်းပြောပြပါအောင်ဒီကားလေးကိုအန်ဒီဘလို့ဆက်ပြီးတော့ရိုက်ကူးပြခဲ့တယ်ဆိုတော့အဲပန်းပန်လက်ပါတော့ဟုတ်တယ်နှစ်ကားစလုံးပေါ့နော်ပပဦးချင်းမြင်ရလဲငှားတယ်နောက်အခုမကြခင်ကမှဆုံးသွားတဲ့ဆရာဒါရိုက်တာခင်ဦးခင်စောပေါ့ရှစ်ချစ်စောတို့အဖေအဲသူကလည်းငှားတယ်အဲ့တော့ငှားတော့နှစ်ကားစလုံးမှာပါတယ်အဲ့ဟာလည်းนกซ่าเรียกငယ်တော့ကជីဘူးတယ်အဲ့ဒီကားကိုလေជីဘူးတယ်ဆိုတော့ဒေါ်ဘီဘီနဲ့နေရာမှာကိုကသေးဆောင်ရမယ်ဆိုတော့ကြိုက်တယ်။သူကလည်းခစ်ဆန်တာ哦ဆိုတော့အဲ့ဒီကားမှာတော့ဟိုပြပြပြင်းပြင်းကိုကိုကကိုသေးဆောင်ရတာဂျင်းနဲ့တယ်။နှကားသလုံးဂျင်းနဲ့တယ်။အဲ့ဒါခုနပြောသလိုပါပဲဟိုအခန်းလေးတွေတော့နည်းနည်းဖြတ်ခံလိုက်ရတာပေါ့နောက်ပိုင်းလေးတွေဖြတ်တာတော့နေရာအချိန်မရလို့ဖြတ်တာလားဟိုဘာကြောင့်လဲတော့မသိဘူးပေါ့လေအဲ့ဒါလေးကြောင့်နည်းနည်းဝင်းနေတယ်။အဲ့ဒီတစ်ခုပါပဲဂျင်းနဲ့ပါတယ်။ဒီလိုကားတွေဆိုလို့ရှိရင်အနည်းကို
အရင်ဆုံးပြင်းပြင်းကြရလို့ပြောကြရလေးဒါရိုက်တာတွေပါလေဒီလိုမျိုးနေရာမှာတေယုဆောင်မဲ့မင်းသားကိုနည်းနည်းညူရတော့မယ်မင်းသားနဲ့ပတ်သက်ပြီးတော့ဒါစက်တစ်ခုလုံးလှုံအောင်လှုံရတော့မယ်ဆိုတော့အဲ့ဒီခက်ကအနည်းကိုပဲပြင်းပြင်းအောင်ကြရလို့ပြောတယ်အနည်းကိုရိုင်းကဒီလိုမျိုးပြောတဲ့ပုံမူတည်ပြီးတော့စေတနာတော့အညူကောင်းတယ်အညူကောင်းတယ်လို့လည်းမဟုတ်ပါဘူးအဲ့လိုပဲကိုကဟိုအနည်းခံယူချက်ကအနည်းကိုစောင်းမားတွေပဲရေးခိုင်းရင်တို့အော်တိုရေးခိုင်းနေဘာရေးခိုင်းရေးခိုင်းပါအန္တရာယ်တိုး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 ပဲရေးတတ်တယ်ဘာရေးလဲဆိုအန္တမျိုးပဲရေးတာစစ်ဆက်ကြရာရုတ်ထည်အောင်ကြိုးစားနေပါတယ်လို့အဲ့လိုပဲမျက်နှာရေးတယ်တကယ်တမ်းလဲကြတော့လေအန္တီဘဝကိုအန္တရာယ်စစ်ဆက်ကြရာရုတ်ထည်အောင်ကိုကြိုးစားတာကြိုးစားရဆိုတာဟိုဟိုရုတ်ရှင်ရရမှာမဟုတ်ပါဘူးအပြင်မှာလည်းခုလည်းစစ်ဆက်ကြရာအန္တရာယ်ဆူရှီလိတ်နေတာလေဟုတ်ကဲ့အန္တီသွားတော့ကခုနကအန္တီပြောသားပဲဟိုရောက်ရောက်ချင်းအမေရိကန်ကိုရောက်တယ်အန္တီဝှက်ခေါ်ရတယ်ဝှက်ခေါ်ရတယ်ဟိုထမင်းဆိုင်မှာအန္တီဝိတ်ထရက်စ်လုပ်ရတယ်အခုနောက်ပိုင်းကျမှဒီဆူရှီလုပ်လို့တာအခုတဖြည်းဖြည်းဘဝကတော့တိုးတက်လာတာပေါ့အဲ့ခင်းနုနုဆိုတဲ့ရည်စရာအောင်ပြန်ပြောပြမယ်ဘဘဘိုးလေးတရားရှေ့မှာပြောပြဖူးတယ်ဘဘရဲ့လို့တမီးကခင်းနုနုနာမည်တမီးပြောင်းကျင်တယ်ဟဲ့ဘာဖြစ်လို့လဲတဲ့ဘဘဟာလို့တမီးကိုကံမကောင်းလို့ပြောတယ်လို့အဲ့ဒါတမီးအဲ့နာမည်ပြောင်းလိုက်ကောင်းမလားမသိဘူးနေပါအောင်တဲ့ဘဘနေရဖြစ်နေရမှာကံမကောင်းတာလေတဲ့သူကပြောတာဘာဖြစ်လို့လဲဘဘတည်သားပဲအေးတည်တယ်လေတဲ့နေပုတ်ကလေးကနေတောသမားကနေပြီးရန်ကုန်ရောက်လာရန်ကုန်မှာရောက်လာနေပြီအခုနိုင်ငံသားကိုသွားနိုင်ငံသားကြောင့်လေအခုနေဆိုင်ပိုင်ရှင်နေဖြစ်ဆိုင်ဆိုင်ဖြစ်တော့လေတဆိုင်ကနေနေဆိုင်နေဆိုင်ကနေတော့အဲ့ဒါနေရဘယ်နေရာမှာနေဟိုကံမစိုးနေတာလေဘဘအဲ့လိုဘေးဘူးလေအင်းဘဘပြောလေဟုတ်တယ်လို့မသိတယ်မလားအင်းဟုတ်တယ်နော်ဘဘပြောတာလေတမီးရတယ်အဲ့လိုမျိုးပေါ့အဲ့ဒါအန်တီယူပြီးတော့လေပရိသတ်ကမမေးသေးလို့ဒီမှဲ့မှဲ့အန်တီဖြုတ်ပလိုက်တာဟုတ်ဟုတ်ဟုတ်အန်တီမဆာနှာခမ်းမှာဒီဘမမှဲ့လေးလေမှဲ့မိလားမသိဘူးတွေ့တယ်ကောမတ်မှာရေးတာလေတွေ့တယ်အဲ့လိုမျိုးအဲ့ဒါလေလေအဲ့လိုပဲအဲ့ဒါယူပြီးဖြုတ်တာဒါမဲ့လေအိုဘယူပြီးဖြုတ်တာဆိုတော့တိုက်ဆိုင်မှုလားတော့မသိဘူးပေါ့နယူးယောက်မှာအဲ့ဝိတ်ထရက်စ်လုပ်နေတော့အန်တီဟိုဘယ်လိုပြောရမလဲပိုင်ရှင်ကကိုဟိုပိုင်ရှင်ကိုလာလာပြီးတော့ဆရာသူကိုခွဲတဲ့ဆရာကြီးပဲထားလိုက်ပါတော့တရုတ်ဆရာကြီးတရုတ်စစ်အဲသူကနေပြီးတော့လာပြီးအဲ့မှာအဲ့ထမင်းဆိုင်မှာထမင်းလာစားတော့ဟဲတဲ့ဗေဒီနေပါလေဆရာကြီးကကြည့်ရတာမှန်တယ်ဆိုဆရာကြီးကိုကြည့်ပေးပါပေါ့အဲ့လိုပြောတော့ဆရာကြီးကအန်တီကိုကြည့်ပြီးသွားလိမ့်မဲ့ဖြတ်လိုက်တယ်သူကအဲ့လိုပဲပြောတာဟုတ်ဟုတ်ဒါပဲပြောတယ်လေအဲ့ဒါနေကောင်းသွားလိမ့်မယ်ဆိုတော့အန်တီကလည်းမဖြတ်ဘူးပေါ့ဒီတိုင်းမဲ့နေတော့ကိုငှက်ငငယ်လေးတွေကနောက်6လတစ်နှစ်လောက်လားမသိဘူးပြန်ရောက်လာတော့ဆရာကြီးကိုကြည့်ခိုင်းမြန်အောင်ကြည့်ခိုင်းတော့ဆရာကြီးကဘာပြောလဲနေကငါပြောပြပြလေးတဲ့မဲ့ဖြတ်လိုက်တယ်သူကအဲ့ဒါပဲပြောတာဆိုတော့ဟာနောက်ဆုံးပဲကြရတယ်အဲ့ဒါဆိုလို့မထူတော့ဘူးပေါ့လေဟိုနယူးယောက်ကလည်းပေါ်လဲပေါ်တယ်ဗျ20လစိတ်လာလဲပေးရပါတယ်သူကအဲ့လိုပဲအကလေးနဲ့ထိုးထိုးပြီးတော့တငယ်ချင်းသုံးပေါက်သွားဖြတ်ကြအဲ့ဒါနဲ့အန်ဒီလည်းမှဲ့သွားပြီးတော့ဖြတ်လိုက်တာယောဂတက်ပြီးအဲ့မှဲ့မရှိတော့ဘူးဒါမဲ့တိုက်ဆိုင်မှုလားတော့မသိဘူးအဲ့မှဲ့ပြန်ပြီးမှအန်ဒီဘောကပြောင်းသွားပြီးတော့အဲ့ဆူရှီလောကတဲ့ဟိုရောက်သွားတော့တဖြည်းဖြည်းနဲ့တိုးတက်ပြီးတော့အခုကျတော့လေကိုပိုင်ဆိုင်နေပါလေဖြစ်တယ်ဆိုတော့မသိဘူးတာရဲ့ဒါအဲ့မှဲ့လေးနဲ့လည်းတွဲပြီးမှတ်မိကြတယ်ဟုတ်တယ်အကုန်လုံးကတချို့ကကောင်းကောင်းမှတ်မိတယ်ဒီမှဲ့ကိုပဲရောက်သွားတယ်ဆိုတော့ကြားရတယ်သူရေးရတယ်တွေ့တယ်နော်ဟုတ်ကဲ့ပါအန်ဒီကငငယ်တော့ဘူကလေးစာတီဆိုတော့လေငငယ်တော့အန်ဒီအထက်တန်းအကြောင်းသူဘွားအလဲတန်းအကြောင်းသူဘွားတော့တငယ်ချင်းနဲ့အန်ဒီကိုဘလို့ပြောလို့ရှိတယ်တစ်ချိန်ကျရင်မင်းသမီးဖြစ်မယ်လို့အဲ့လိုမျိုးတွေပြောလို့ရှိတယ်အဲ့လိုတော့ပြောတယောက်မှဟွန်းကိုယ့်ကိုယ်လည်းအဲ့လိုကြီးမတင်ထားဖြစ်ဘူးဖြစ်မယ်လို့လည်းမတင်ဘူးကိုယ့်ယုတ်ကြီးနဲ့တည်တယ်မလားဒါမှမဟုတ်သူကံကောင်းပြီးတော့ဖြစ်သွားတာပေါ့နော်နိုင်ငံညာလည်းရောက်မယ်လို့အဲ့လိုမတင်ဘူးဆိုသူကံပေါ်သားရဲ့လူတယောက်မှကံတစ်ခုလို့ရှိတာ哦ငငယ်တော့ခင်းနူးအကြောင်းလေးပေါ့နော်ပြည်သူကြီးမြောင်လို့ပြောပြပေးပါအောင်အထက်တန်းအကြောင်းသူဘွားတော့ဘလို့တွေဘလို့ပုံစံလေးနဲ့နေထိုင်နေဆိုတာပေါ့အားပေါက်ကြော်လိုပဲညောက်လိုစော့တာခင်နုနုကဟိုယောက်ျားလေးလိုပဲကိုပြောရမလို့ဖြစ်ရနေတာပေါ့ခင်နုနုလိုသာနာမည်မှဲ့တာခင်ချမ်းချမ်းလိုသာမှဲ့ရင်မနိုင်မဲတာမထင်ဘူးမလွယ်ဘူးအကုန်လုံးကအခုလည်းပြောကြတယ်လေအဒီအခုချိန်ထိလဲဟိုနေတာထိုင်တာအသက်ကြီးပြီမေဆိုပေမဲ့လဲတက်တက်လက်လက်နေတတ်တယ်ဆိုတော့လေသူတို့တွေကအများအားပြောတယ်အာဘယ်တော့ဟိုတခုဆိုရည်ရတယ်လေဟိုအခုတော့ခဏခဏတော့ပြောပြပြီးရည်မိသေးတယ်တငယ်ချင်းတွေအဲ့မူလာတန်းအကြောင်းတော့ကလေအဲ့လိုမူလာတန်းအကြောင်းလေးကဟိုမြို့အစွန်ဆုံးလေးမှာဆောက်ထားတာအဲ့ဒီဆောက်ထားတဲ့ခါလေးကဘယ်လိုလဲဆိုတော့ तू ကကျောင်းရဲ့ဟိုဘက်အစွန်ဆုံးမှာကံပေါင်နေပါတယ်ပဲရှိတော်တယ်ဆိုတော့လေ तू ကအနီတို့ဟိုကတော့အိမ်သာသွားလို့ရှိရင်အိမ်သာကရေထဲမှာဆောက်ထားတာဘာမူလာတန်းအကြောင်းလေးရလေဘလောက်ပေါက်ကြော်ကြလဲဆိုတော့ဒီအိမ်သာသွားတဲ့ဟိုကျောင်းကနေပြီးတော့အဲ့လိုအိမ်သာတရားကိုကူးသွားလိုက်တာတစ်ဖက်ဆောင်းပြီးတော့ရေထဲကိုပြုတ်ကျသွားကဲအဲ့ဒီလောက်ကိုမြောက်လို့ဆော့တယ်နောက်တစ်ခုကကြတော့လေဟိုဖန်ခုံတာလေဖန်ခုံတဲ့ခါကျတော့တငယ်ချင်းတွေနဲ့ဖန်ခုံကြတယ်ဒီလိုမျိုးဟိုလက်နဲ့ရိုက်ကြလိုက်တယ်ဒီလက်ချောင်းကျိုးသွားတယ်အဲ့ဒါဟိုစန်းရက်တီးတယ်ဟိုလက်ကျိုးကြီးနဲ့စန်းရက်တီးတယ်အဲ့လိုဘဘမဟုတ်ဘူးရွှေမန်းတင်မောင်ဆိုဖေဖေပေါ့နော်ဖေဖေလို့ပဲခေါ်တယ်ဘဘရွှေမန်းတင်မောင်ကိုလေဖေဖေမေမေကသူတို့ကသူ့တမီးမာလည်းရှိတာ哦စန်းရက်တီးတာလေးရှိတယ်အန်တီကငငလေးနဲ့စန်းရက်တီးတော့သူတို့အရန်ကျက်တာအဲ့ဒါသူတို့ဇက်လာလို့ရှိရင်အန်တီသွားတီးရတယ်အဖေကဇက်လာတိုင်းပွဲလာတိုင်းအန်တီစန်းရက်သွားတီးရတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဖေကအကျင့်လုပ်ပေးတာစန်းရက်သမားတွေကိုမိတ်ဆွေဖွဲ့တယ်ဖွဲ့ပြီးတာနဲ့အဖေက
โอ้ไอ้มาทมิ้นขอจุ้ยเลยเฮ้ยงาทมิ้นเลยว่าดิฉันนี่พอเราเต็มไปด้วยจ้ะมาอ่ะตัวรู้อะไรสักเสียอะไรอะไรลาเนี่ยแบบตาป่วยกันอะไรเนี่ยเด็กเนี่ยอันนี้ไอ้มาแบบลาไอเดียอันนี้มาแบบนี่เลยซาเลยสันนี้เต็มไปเลยเนี่ยแบบจ้าเอ๋พี่อาป่วยกันเนี่ยมาสันนี้โอ้ตีไว้เนี่ยมาสัตสัตเท่ามาเลยเอ๋ไอ้ลุงยูริทายทายมีด้วยมาตีใครมาโอ้งาทมิ้นเลยสุดสันนี้เสียอะไรดาลียายดิลวงอะไรซาเลยบ่าวลวงอะไรโอ้มีน้ำมีน้ำมีอะไรบ่มาลวงอะไรพี่สุดเฮ้บาลีดีไลลี่เออบาลีพัฒน์ชินลีดีไลลี่เอลูมิโอลีตัวเจนเจนไปเรียกข้าเจ้าเจ้าจะเดบุลาลุชินเองพัฒน์ชินดียามเองไปหาลีลาลุชินน้องฮะบีมาวส์เลยบีมาวส์เอลูมิโอลีเจนเจนไปเรื่องเอลูมิโอลีเจ้าตัวก้าวเนี่ยพี่เจนลีอาลีพี่แซมมาจ้าเจนลีไปสิอะไรไปลูกคือนุ่นมีพวกเจ้าเนี่ยมาเวเนี่ยนี่เราอะมาเห็นเชียร์มาบอกนี่เราอะมาสันยาดีอะไรมาดีไปเปลี่ยวเลยอากาศลูกใครเนี่ยอากาศลูกอย่าพี่กูนั่นไล่ปูเลยพี่จริงป่ะเราว่าว่าตั้งนานป่ะสุดอันนี้เห็นแล้วไม่เชื่อใจบุตรไม่เชื่อใจบุตรแต่แม่งานยาวตัวเราโกงับบีอันนี้ใครจะสาวจีบพ่อไปหรอไอ้สาวก็ส่งดอกส่งเนี่ยคุณอะไรผัดดูถ้าไม่เชื่อดูไอ้ลุงมีสุดเราดังเงี้ยน้องอ่ะบอกว่าลีบอ่ะเนาะไอ้ลุงมีเป้าจ่อรีบาเว้ยอันนี้สัญญาคือหนูยังกู้เกเรยุ่งเชิงการเนี่ยพัฒนาไปหรอป่ะเนาะอันนี้ยังปริตรีด้วยฮาตาลีเว้ยพี่แม่ที่อะไรเว้ยพี่เดี๋ยวลุงมียังกู้เอทุจงนี่ทุกคนก็พยายามไปซื้อจมาเลยมาลีไอ้เราบาปเยอะมาเลยเราไม่ติดตัวเราไม่เออแม่แม่ยาลีทุกคู่ลีเราอุ้มน้องเทมมาเราเนี่ยเราปอเลยอะไรบาเล่หรือสุดอะไรป้าป้าอุจิมีใหญ่เตะยันเลยส่งที่จ้าเมชเชียปอเนาะไอ้ก้าวมีมีมาตัดเตะใหญ่ปีรอยันลาจ้าปีรอแต่ละนั่นละเราหน้าลายยาเลยอุจอยเจ้ามาอีชินนี่จ้าปอไอ้รองอะไรน่าจะขับยาใหญ่เตะนี่จ้าเราเปียส่งเนี่ยขายมาไอ้มาตัวบาสายใหญ่เลยสุดอู้อุจจาระอะไรไปแล้วกูพิจารณาอะไรบางอย่างอะไรกูอารมณ์อยู่ดีมากกว่าเว้นเนี่ยไปแล้วงูราบอะไรงูรออันนี้อะไรประมาณสองจีงูเรียกเขาไม่ใช่ผู้ละตัวมีงูราเลยกว่ามันมีผู้กูโกรายงาเลยมันงูผู้สุดหรอปลุกย้ายมาไม่ติดพี่นี่หรออารมณ์ย้ายได้เลยใช่ไหมกูว่าฟิลิโนตัวนี้ได้ตัวนี้เริ่มยืดไปจ้าพี่อยู่ไปแล้วแต่ช่วงช่วงเนี่ยงูเนี่ยบ่ทำไมแม่ดาริดาขัดดูพี่ว่าพี่ตัวละกูลงกล้องมาดีช่วยจ้านับซีนด้วยกูจะใช้เปล่าหนอไอ้ลูกเปล่าเนี่ยใช่ไหมอันนี้งูราวไม่ยากผู้ไม่ยากผู้สุดอันนี้อันนี้สิ่งเดียวมางูราเปียดออกมาสูรฮะเชียงเปียดออกมาสูรตุ้งช่วงๆเนี่ยอันนี้เป็นงูเนี่ยผู้ชายเนี่ยพ่อมาแบบเดียวดีน้องเด็กข้างในนักการเปียโนอะไรอันนี้งูนี่เราไปตีเดี๋ยวมาอันนี้ยังยี่ยี่ดีเปียดออกมาแล้วเจ้าเดี๋ยวนี้น้ำเลยผู้สุดอันนี้มีผู้สุดน้องสงสารผู้ชายเนี่ยมาข้างในน้องงูไม่ได้สามารถได้อะไรสิ่งนี้ได้เลยตัวอันนี้เปียโนอะไรเดี๋ยวมาผู้ชายเจ้าวิโรยังไรด่าไอ้รู้มาไหมยี่ยี่ดีไปเลยข้างวิโรบาร์ดี้พี่กูมาไม่ดีผู้ชายเลยเจ้าว่าเลยไอ้รู้มาเลยไอ้รู้มีรู้อันนี้คู่ข้าซาบูราชีเดตายอะไรฮาด้าลีบอลีเจ้าจะมาได้ลีบเจ้าจะมาสิจิมามาบ้านเราเยสิกันนี่ราบาลเองกูจิเนี่ยพิเศษสุดยอดเลยเองเลยนี่สายกูเองเลยมีอะไรเจ๊งไม่แน่เลยรู้เลยเนี่ยมีเงินเว้ยรู้ยังพิเศษกันนี่เลยยังไงเลยอาจารย์มองเห็นนี่มาเลยเชียร์เลยมาเลยกูดีก็ได้วันนั้นนี่จะถือไว้อะไรสิจันดาเลยอาจารย์มาเอ็นยาเว้ยตั้งชื่อเลยสิจันอารมณ์เลสเดลี่สิจิมากับโปรโมชั่นเลยเลยยังใจเทมาเกจิกาสิจิมาสิจิมาCity Mart my favorite market อันนี้ดู shooting ตะคู่ใหญ่ตรงอ่ะဆိုเลยอินเข้าตรงอ่ะဆိုเลยจริงๆดา shooting guide เนี่ยอดุๆตั้วจ๋าเลยเดี๋ยวชิ้นซีขอจ๋าเลยพี่รู้สึกทะมินิตูซ่าจ๋าไอ้เจ้านี่เปล่าๆไปเอาปริตัตจิอมลีกูซ่าจินน่ะอะห่ากู shooting ทะมินซ่าโหไล่ซ่าจินโหลเมดาตังเงินจีนนี่โหเฮ้นี่เข้าตรงอ่ะเปียออมินนี่โหลล่ะกูก้าโกตั้วกูอ่ะกูซีตีเด่มะล่ะนับไปกูทะมินกูใหญ่อยู่ว้าย่าล่ะဆိုเว้ยเฮ้เบ้เปียวเสียกาวหน่อมาเลยอันนี้တော့ shooting ทะมินဆိုมลีอเตยใจบาลูเลยဆိုยังกาวเนลิအမေထွေးတို့ဘာလို့မှတ်မိသေးလဲတော်ထွေးတင်းတို့ဆိုသူတို့တွေကြွေးတာတွေဆိုအိုးရေးလေမိုက်တယ်အခုခက်ကအဲ့လိုမဟုတ်တော့ဘူးဆိုတော့အန်ဒီကလည်း shooting တော့လက်မကြည့်တော့မသိဘူးပေါ့သားရယ်ကိုခက်လည်းမဟုတ်တော့ဘူးဆိုတော့ကိုလည်းအဲ့လိုမျိုးဟိုဖိတ်တယ်လူလည်းမရှိဘူးကိုလည်းဟိုလာတယ်ဆိုမြန်မာပဲမိသားစုကိုပဲလုံးပြီးတော့များသောအားဖြင့်အန်ဒီကခီးထွက်တာတွေများတယ်ကိုအဲ့ဒါကြောင့်ဟို shooting ဘက်ကိုဟိုအဲ့လိုလိုက်ကြည့်ပြစ်တာတွေပဲသိမရှိအန်ဒီတို့ခက်တော့အနေနဲ့တွဲဖက်ပြီးတော့တေးဥဆောင်ပြီးတော့ပြည်သက်တွေကအနေနဲ့အတူတူအမှတ်တရရှိနေတယ်တေးဥဆောင်နေဆိုရင်ဘယ်သူတွေဖြစ်မလဲမသိဘူးအန်တီနဲ့ရိုက်ဖူးတာအခုနကပြောလို့ပေါ့နော်ကင်တီတာထောင်းရတော့ကွာရုပ်ရှင်ရိုက်ဖူးတာပဲရှိတယ်တိတ်ပြီးတော့မရင်းနေဘူးမမို့ရတော့ရင်းနေတယ်မမို့ကြတော့နောက်ဟဲပြောင်းမယ်သူကတို့ကိုခေါ်လို့ရှိရင်ရန်နီယာလို့ခေါ်တာရန်နီယာစန်နီယာမဟုတ်ဘူးသူကတော့ရန်နီယာအဲ့လိုမျိုးသိတယ်မလားနောက်ရန်လေးရန်အောင်ပေါ့နော်သူတို့တွေနဲ့ကြတော့ပင်ပုတ်ကောင်းပုတ်အဲ့လိုနေခဲ့တာမျိုးလေးတွေရှိတယ်ရန်လေးလည်းချစ်ဖို့ကောင်းတဲ့ရန်လေးဟိုခင်ဖို့လည်းကောင်းတယ်ပေါ့နော်သူလည်းချစ်တယ်မဆက်နောက်မိသန်းနူတို့ဘာလို့အဲ့လိုမျိုးလေးအဲ့ဒီဆွေစင်ထက်ကတော့အဲ့ဒီဆွေစင်ထက်လို့သာခေါ်တာ
ဟိုကိုယ်တည်းအများကြီးကြီးတာတော့မဟုတ်တော့နှစ်နှစ်လောက်ပဲကြီးတာဒါပေမဲ့အချင်းဖြစ်နေတာသူ့ Anigris Anigris နဲ့အများတန်းခေါ်ကြတယ်ကိုကလည်း Anigris ပဲအတမီးရလေးတမီးရလေးလို့ပြောနေတာလည်းအချင်းကိုပါလို့အဲ့ဒါကိုယ်တည်းကြီးတော့မဟုတ်ဘူး Anichu ပြုံးလန်းတီလို့ပဲပါဇက်ကသား Anichu ပြုံးခေါ်နေကိုယ်တည်းကြီးတာကြီးတော့မဟုတ်ဘူးတိတ်အများကြီးမကြီးဘောလေးပြောချင်တာကြီးတော့ကြီးတာပါဒါပေမဲ့ရိုသေသမှုနဲ့ခေါ်ရင်းနဲ့အချင်းဖြစ်သွားတာအဲ့လိုပါပြောစရာကောင်းတယ်ဟုတ်ကဲ့ပါအခုနောက်ဆုံးအနေနဲ့မေးချင်တာပေါ့နော်ဟုတ်ကဲ့ဒီအနည်းကိုအပင်းနေတဲ့ပရိသတ်တွေအတွက်အနည်းရဲ့အမတ်တရားစကားလေးတစ်ခုပြောပြပေးပါဦးမလီအဲ့ဒါကတော့ပြောချင်တယ်ပြောချင်တယ်လို့ပြောချင်တာအရင်တော့ကခုနအန်ဒီပြောခဲ့တယ်လို့ပဲအန်ဒီကိုချစ်တယ်လို့ခင်တယ်လို့အန်ဒီကမသိဘူးလေအဲ့ဒီကိုအဲ့လောက်ချစ်နေတဲ့ပရိသတ်တွေရှိနေတယ်ဆိုတာလည်းမသိဘူးဒီ Facebook ပေါ်လာမှအဲ့လိုကွန်မန့်နေရေးတာတို့အန်ဒီကိုအများကြီး like လုပ်တာတို့အဲ့လိုမျိုးတွေကြတော့အန်ဒီတကယ်လဲဟိုဝင်လက်သားတယ်ဩငါ့ကိုချစ်တဲ့လူတွေရှိနေတာပဲဆိုပြီးတော့ပေါ့နော်ဆိုတော့အခုဟိုပုံတွေကိုအားပေးတဲ့ပြိသက်တွေရောအရင်တော့ရုပ်ရှင်တွေကိုအားပေးခဲ့တဲ့ပြိသက်တွေရောအခုဟိုအခုလည်းနားထောင်နေမှာပါနားထောင်နေတဲ့ပြိသက်တွေရောအားလုံးကိုလည်းချစ်လက်ချစ်ခင်နေကျေးဇူးလည်းအများကြီးတင်နေတကယ်လို့များတိုက်တိုက်ဆန်ဆန်မတော်တဆပေါ့လေကိုကပဲပြောနိုင်မလဲလူဆိုတာအကန့်စကားအကုန်ပြောလို့မရဘူးကိုသာရုပ်ရှင်ပြန်ရိုက်ခဲ့မယ်ဆိုရင်လည်းအားပေးပါဦးလို့ရိုက်တော့ရိုက်မှာမဟုတ်ပါဘူးပြောပြတာဆိုတော့ဟိုအားလုံးကိုချစ်ပါတယ်လေးစားပါတယ်မင်္ဂလာပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါအခုလိုမျိုးဒီမြန်မာပြည်ကိုရောက်တွန်းရောက်ခိုင်မှာကျွန်တော်တို့ CTF ဖန်ကိုအချိန်ပေးပြီးတော့တကူတကလာပြီးဖြစ်ပြီးတဲ့အနီဆန်ညက်ခင်တို့အထူးပဲကျေးဇူးတင်ပါတယ်။အန်ဒီကလည်းကျေးဇူးအများကြီးတင်ပါတယ်။ပြည်သက်ကြီးကိုလည်းကျေးဇူးတင်ပါတယ်။အတန်ကတော့နည်းနည်းခွန့်လွတ်ပါလို့ချောင်းဆိုးနေလို့ပါရှင်။